အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ထလင်းဘလော့ကနေပြန်လေးကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် share လုပ်ပေးသွားမယ့်အကြောင်းလေးကတော့ကျွန်တော်ရဲ့ KB Social ဆိုတဲ့အခင်းလေးကိုစော်ပြီးတော့ဘယ်လိုမျိုးပတ်သက်ရှာလို့ရမလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ဒီနေ့မှာတော့ပြောပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးမှာဆိုရင်ကျွန်တော် KB Social နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးစော်ရမလဲဆိုတဲ့အခင်းအကြောင်းအရာတွေပေါ့နော်အသေးသေးကျွန်တော်ရှင်းပြပေးထားမှာဖြစ်ပါတယ်ပထမဆုံးကျွန်တော်ဘယ်လိုသွားမလဲဆိုရင် Play Store ကိုသွားပါမယ်ပြီးရင် KB Social ဆိုပြီးတော့ဒီလိုမျိုးလေးပေါ့နော်အခုကျွန်တော်ရဲ့ item ကိုကျွန်တော်ရရှာလိုက်ပါ Okay ဒီမှာဆိုရင်main menu ကို KB Social ဆိုတာလေးကျွန်တော်ရှိပါတယ်ကျွန်တော်ကတော့ဒါ download ဖြစ်တယ်မထောင်တော့ဘူးပေါ့နော်မိတ်ဆွေမထောင်အောင်ဒီ down လိုက်ပါဒါတော့ကျွန်တော် account ဖွင့်ပြီးသားဖြစ်တယ်သူကတခါလေ game နဲ့ကိုတန်းရောက်သွားတာပေါ့နော်ဒါလည်းမိတ်ဆွေ account ဖွင့်မဖွင့်ရသေးဘူးဆိုရင်ကျွန်တော်တို့ပထမဆုံးကျွန်တော် login စာမျက်နှာမှာပေါ့နော် login စာမျက်နှာမှာဒီ Gmail နဲ့ဝင်မလား Facebook နဲ့ဝင်မလားဆိုရှိပါတယ် Gmail နဲ့ဝင်မှာဆိုရင်လည်း Gmail နဲ့နှိပ်ပြလိုက်ပါတော့ကျွန်တော်တန်းပြီးတော့ဒီလိုမျိုးရောက်သွားမှာဖြစ်ပါတယ်ကိုဒီထဲကိုရောက်သွားပြီဆိုရင်ဒီမှာဆိုရင်သူကဒီမှာပေးထားရပါတော့ဒါ coin မှာအောက်ကကျွန်တော်ဒါဒီကောင် USD အနေနဲ့ပြပေးထားပါတော့ဒါကကိုမှရှိတဲ့like ပေးလို့ရတဲ့အချိန်ကြီးတော့ပေါ့နော် like ပေးလို့ရတဲ့အချိန်ကြီးတော့ဖြစ်ပါတယ်โอเคသူကကျတော့ဘယ်လိုမျိုးပေးလဲဆိုရင်ဒီမှာကျွန်တော်ဒီကောင်လေးကိုနှိပ်ပြပေးပါမယ်$0.19ဒေါ်လာဆိုရင်ကျွန်တော်စထုတ်လို့ရပြီပေါ့နော်ကျွန်တော်လောလောဆယ်ဒီမှာဆိုရင်$0.06ဒေါ်လာပဲရှိသေးတယ်ပေါ့နော်ဒါမှဆိုတော့โอเคသူကကျွန်တော်ဘာလုပ်ရလဲဆိုရင်ဒီမှာဆိုရင်3840ဆိုပြီးကျွန်တော်ပေးထားတဲ့ဟာလေးတွေကဒီမှာဒီကောင် like ပေးတဲ့ဟာလေးပေါ့နော်သူ့ကို like ပေးလိုက်လို့ရှိရင်ကျွန်တော်ဒီမှာဒီ point တက်လာမှာပေါ့နော်โอเคဒါဆိုရင်ကျွန်တော်စမ်းကြည့်လိုက်မှာပေါ့နော်ကျွန်တော်ကြည့်လိုက်တာကျွန်တော် coin 300ပေါ့နော်300ပါပါတယ်အခုကျွန်တော်လေးကြည့်လိုက်တာပေါ့နော်ဒီဒါဆိုရင်ကျွန်တော်ဒီကောင်လေးကိုစမ်းကြည့်ပါမယ်โอเคဒီမှာဆိုရင်ကျွန်တော် like ပေးလိုက်တာနဲ့ကျွန်တော်50ရရပေါ့နော်ဒီမှာဆိုရင်လည်းသူ့ကို like ပေးလိုက်မယ်like ပေးလိုက်ရင်ကျွန်တော်50ပေါ့နော် like တစ်ခုကိုကျွန်တော်တို့က50ရပါတယ်ဆိုရင် like ပေးလိုက်ပြီโอเค like တိတ်မကောင်းတော့ကျွန်တော်တို့ coin ချက်ချင်းတက်မလာပေါ့နော်โอเคဒါဆိုရင်ကျွန်တော်ပြန်ပိတ်ကြည့်လိုက်မယ်โอเคကျွန်တော်ပြန်ဖွင့်ထားလို့ပေါ့နော်ဒါဆိုရင်ကျွန်တော် like ပေးလိုက်လို့ရှိရင်သူကဒီမှာ coin တခါလေးတန်တက်တယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်ဒီကောင်လေးတွေကဘာလို့ရလဲဆိုတော့ကျွန်တော်ပြောပြပြီးသွားပါပြီဒါ like ပေးတဲ့ဟောတိုင်းပေါ့နော် post တွေကိုကျွန်တော် like ပေးရင်ကျွန်တော်တို့ခုနကမျိုး coin တွေရတဲ့ဟောတာပေါ့နော်အဲ့ဒီကောင်လေးတွေကကျွန်တော်ဒီမျိုး post တွေကိုကျွန်တော် like ပေးလိုက်ရင်ဒီမှာဆိုရင် coin တွေရရပါတော့โอเคဒါဆိုရင်ဒီဘက်မှာဒီကောင်လေးရှိရပါတော့ဒီဘက်မှာကျွန်တော်ဒီမှာ profile ပုံစံလေးပေါ့နော်လူပုံစံလေးရှိတဲ့အောက်ဆုံးမှာအဲ့ကောင်လေးကျွန်တော်နှိပ်လိုက်ပေါ့နော်နှိပ်လိုက်လို့ရှိရင်ဒီမှာဆိုရင်ဒါကကျွန်တော်တို့ပေးလို့ရသေးတဲ့အမောင်ပေါ့နော်ဒီမှာဆိုသူကအများဆုံးကဒီမှာ40 dB speed လေးရတယ်ဒီမှာဆိုကျွန်တော်33ကျန်သေးရပါတော့ဒီကောင်ကဘာလဲဆိုတနာရီကိုကျွန်တော်တို့က2ခုတက်တယ်ပေါ့နော်ဒီမှာတနာရီကို2ခုကျွန်တော်တို့ line ပေးဖို့2ကျင်ရတယ်โอเคဒီဘက်က coin ရေးတော့ပေါ့နော်ဒီမှာကျွန်တော် USD နဲ့ပြပေးထားတယ်ဒါကကျကို follower လာလုပ်တဲ့လူပေါ့နော်ကိုရဲ့ account follower လာလုပ်တဲ့ဒါကကိုက follow လုပ်ထားတဲ့လူပေါ့နော် following လုပ်ထားတဲ့လူโอเคဒီမှာဆိုရင်ကျွန်တော်အခုလိုမျိုးပေါ့နော်ဒါဆိုရင်ဒီအောက်ကဟာလေးကျွန်တော်တင်ပေးထားတဲ့ဟာပေါ့နော်ဒီမှာဒီပုံလေးတွေပေါ့နော်ကြာပုံလေးတွေကျွန်တော်တင်ပေးထားတယ်โอเคဒီကြာပုံလေးကိုကျွန်တော်နှိပ်ကြည့်လိုက်မယ်ဆိုရင်ဒီမှာဆိုရင် like 130ပေါ့နော် like 130ရတယ်ဒီရတဲ့ like တွေကလည်းကျွန်တော်ဒီမှာဆိုရင်ဒီ coin နေလာရပါပေါ့နော် like ကိုတင်တဲ့ပုံကိုသူများလည်း like and comment ပေးလို့ရှိရင်ကျွန်တော်တို့က coin ရပါတယ်
okay ဒီပုံလေးရောနော်ဒီမှာဆိုရင်ကျွန်တော်69လိုက်ရဲ့အဲ့ comment ဆိုပြီးရတယ်ဒီဒါလေးတွေကလိုက်ရင် comment ရတဲ့ဟာလေးတွေကကျွန်တော်တို့coin နေပြန်ရရပါတော့ဒီလို post ကိုတင်ချင်တယ်ဆိုရင်ဒီမှာပေါ့နော်ဒီကောင်းနေပြီးတော့ကျွန်တော်တင်လို့ရပါတယ်ဒီအပေါင်းလေးကိုနှိပ်လိုက်ပါတော့ပေါင်းလို့နှိပ်ပြီးတော့ဒီမှာ gallery ကျွန်တော်ရှိပါတယ် okay ဒါကတော့ကျွန်တော် gallery ရဲ့ပုံပေါ့နော်ပုံတစ်ပုံကိုကျွန်တော်တို့ကကောက်ပြီးတော့ဒါဆိုတင်လိုက်လို့ရပါတယ်ကျွန်တော်ကတော့ဒါတင်မတင်တော့ဘူးပေါ့နော်ဘာလို့ဆိုရင်ကျွန်တော်ကဒီကိန်းနဲ့တိတ်မဆော့ဖြစ်တဲ့အတွက်ဒီမှာဆိုရင်ဒီ gallery နဲ့ issue ပြီးပုံတစ်ပုံတင်လိုက်ပေါ့နော်အခုလိုမျိုးလေးပုံတင်လိုက်ပြီးတော့ပုံမှာဆိုရင်ကျွန်တော်ဘာထည့်ရမလဲဆိုရင်ဒီလိုမျိုးအဲ့တက်လေးတွေကျွန်တော်ထည့်ပြီးပေါ့နော်ကိုကကြောင်နဲ့ပတ်သက်တဲ့တင်ဒီလိုမျိုးကြောင်နဲ့ပတ်သက်တာလေးထည့်ပြီးပါကိုကတကယ်လို့ဂိမ်းနဲ့ပတ်သက်တာတင်လို့ရှိရင်ဂိမ်းနဲ့ပတ်သက်တဲ့ဟောတာလေးထည့်ပြီးပေါ့နော်ဝီဒါကကျတော့ကျွန်တော်တို့ဘယ်လိုမျိုးလုပ်လို့ရမလဲဆိုတော့ဟောတာလေးပေါ့နော်ဘယ်လိုမျိုးပြီးရင်ဒီမှာဆိုရင်ကျွန်တော်ဒီ share ဆိုတဲ့ဒီမှာဆိုရင်အလဲအောင်ပေါ့နော် message ပုံလေးရှိပါတယ်ဒီ message ပုံလေးမှာဆိုရင်ဒီမှာကိုပေါ့နော်အပေါ်မှာနာမည်တစ်ခုရိုက်လိုက်ပေါ့နော်နာမည်တစ်ခုကျွန်တော်တို့ရိုက်လိုက်ပါရိုက်ပြီးရှာလိုက်ပါနော်သူတို့ကို message သွားပို့ရင်လည်းဘာရလဲဆိုရင်ကျွန်တော်တို့ coin နေရတယ်ပေါ့နော်သူတို့ message ပို့ရင်လည်းကျွန်တော် coin ရတယ် okay ပထမဆုံးသူ့ကို message မပို့ခင်မှာကျွန်တော်ဒီလိုမျိုးညညာလေးကြည့်ပေးရပါတော့ညညာကြည့်ပေးတဲ့အတွက်ကြောင့်လည်းသူကကျွန်တော်တို့ coin ပေးတယ်ပြီးတော့သူ့တီကိုကျွန်တော် message တစ်စောင်းပို့ရင်လည်းကျွန်တော်တို့ coin ပေးတယ်ပေါ့နော်အဲ့ဒီတော့ကျွန်တော်တို့ message တွေပို့ရင်လည်းကျွန်တော်တို့ coin တွေရတယ်ပြီးတော့ like ပေးလို့လည်းကျွန်တော် coin ရတယ်ကို follow ပို့လာပြီး follow လုပ်တဲ့လူတွေပေါ့နော်အဲ့လိုမျိုးလူတွေများလိုက်လဲကို coin ရတယ်ပြီးတော့ကိုတင်လိုက်တဲ့ post တွေကိုကျွန်တော်တို့ like and comment ရရင်လည်းကျွန်တော်တို့ coin ရပါပေါ့နော်အဲ့တော့ဒီကောင်ကခုနမျိုး favorites တို့ကျွန်တော်တို့တခြားဒီ social media တွေတုံးနေဒီကောင်လေးကိုလည်းကျွန်တော်တို့တုံးတင်တယ်ပေါ့နော်။ဘာလို့ဒီကောင်ကကျတော့ကျွန်တော်တို့ကပတ်စံပြန်ရတယ်။ခုန Facebook တို့တုံးနေရကျတော့ကျွန်တော်တို့ပတ်စံပြန်မှာပေါ့နော်။ Okay ဒီမှာဆိုရင်ကျွန်တော်ခုန coin 900ကျော်ပေါ့နော်။ coin 900ကျော်ကျွန်တော်တို့ရလိုက်တယ်ပေါ့နော်။ဒီမှာဆိုရင်ကျွန်တော် coin 1000ထိရနိုင်တယ်ဆိုပြီးတော့ပြောရဲပေါ့နော်။ခုနကျွန်တော် coin 900ကျော်ထိကျွန်တော်ရလိုက်ပါတယ်။ Okay ဒါဆိုရင်ကျွန်တော် continue နှိပ်လိုက်ပါမယ်။ဒီမှာဆိုရင် coin 1000ကျွန်တော်ရသွားပြီပေါ့နော်။ Okay အဲ့တိုင်လေးပေါ့နော်။ coin ရကျွန်တော်ကခုနဒီမှာဆိုရင် coin 948ရဲ့1000ရဲ့ဆိုတော့1948ပေါ့နော် coin ရတာခဏလေးပဲပေါ့နော်ဒီဘက်မှာဆိုရင်အောက်မှာကျွန်တော်တို့ကခုနဒီ message ပို့တာအောက်ဆုံးကကျွန်တော်ဘာလေးမှာဆိုရင်ဘာလေးမှာဆိုရင်ကျွန်တော်တို့ကဒီ subscribe ပုံစံမျိုးပေါ့နော် keep ပေးတဲ့ပုံစံမျိုးလေးကျွန်တော်တို့အဲ့လေးပါပေါ့နော်အဲ့လေးကိုကျွန်တော်နှိပ်ပြီးတော့အခုလိုမျိုးကြော်ညာလေးကြည့်ပေးလိုက်ရင်ကျွန်တော်တို့ coin ထည့်ရမှာဖြစ်ပါတယ်Okay ဒါဆိုရင်ကျွန်တော်ဘယ်နှ coin ရလဲဆိုတော့ကျွန်တော်တစ်ချက်ကြည့်ကြည့်ပါမယ်ဒီဒါမှဆိုရင်ကျွန်တော်189 coin ထည့်ရရပါတော့နောက်ထပ်ကျွန်တော်ဘယ်လောက်ထိနိုင်နိုင်လဲဆိုရင်သူအိုင်မန်ပြထားရပါတော့ coin 800ကျော်ရနေစီပြောထားပါတယ်ဒီဒါဆိုရင်ကျွန်တော် continue ကိုထပ်နေလိုက်ဒီမှာ coin 800ကျော်ထည့်ရပါတော့ဒီကောင်ကဘာလဲဆိုရင်ကျွန်တော်တို့ဒီ game ကိုဆော့လို့ရှိရင်ဒီကောင် coin အများဆုံးရတဲ့ကောင်ပေါ့နော်ဒီကောင်လေးပါဒီမှာအောက်မှာကျွန်တော်တို့gift ပုံစံလေးပေါ့နော်ပထမဆုံးကျွန်တော်ရတာဒီမှာ coin 1000ရတယ်ပြီးရင် coin 948ရတယ်ပြီးရင်ဒီမှာ850ရပြီးရင်ဒီမှာ180ခွန်ပေါ့နော် coin လေးကျွန်တော်ရတာဖြစ်ပါတယ်နောက်တော့ကျွန်တော်ထပ်ကြည့်လိုက်ပါမယ်$200 every single day and that would equal $8,800 every single Okay ဒါဆိုရင်ဒီမှာခုနအပေါ်မှာ coin 300ကျော်ပေါ့နော် coin 300ကျော်ရောက်သွားပြီနောက်ထပ်ဘယ်လောက်ရမလဲဆိုရင်1661 coin ကျွန်တော်ရမှာဖြစ်ပါတယ် Okay 1661 coin Okay ဒီမှာဆိုရင်ကျွန်တော်ရဲ့ coin ရခုလောလောဆယ်ဆိုရင်ဘယ်လောက်ထိရသွားလဲဆိုရင်18990ခွန်ပေါ့နော်19000ကျော်ရသွား
နောက်ထပ်ပြီးတော့ကျွန်တော်အောက်မှာကြည့်မယ်ဆိုရင်လည်းအခုလိုမျိုးပဲကျွန်တော် coin နေခဏလေးနဲ့ရမှာပေါ့နော်โอเคဒါကတော့ခုနလိုမျိုး coin အများဆုံးရနိုင်တဲ့နီးပေါ့နော်ဒါကျွန်တော်ပြောပြပေးခဲ့ပါဒီ message တွေကနေပြီးတော့ကျွန်တော်တို့ coin အများဆုံးရမှာဖြစ်ပါတယ်ဒီခုနလိုမျိုးကိုက post တွေ like တွေ comment တွေပေးတာကျွန်တော် coin ရတာတော်တော်နေတယ်ခုနကျွန်တော်ပြောထားတဲ့ကောင်ကိုစော့တာပေါ့နော်ဒီကောင် message တွေတရားနဲ့တရားပို့ပေးတာကျွန်တော် coin ခဏလေးနဲ့အများကြီးရပါတယ်ဒီမှာဆိုရင်ကျွန်တော်တို့က Windows ဆိုတော့ကျွန်တော် share ပေါ့နော်ဒီမှာဆိုရင်ပတ်စံထုတ်တဲ့နေရာလေးပါဒီကောင်လေးကဒီကောင်လေးပတ်စံထုတ်တဲ့နေရာလေးပေါ့နော်ဒီမှာဆိုရင် Windows ဆိုတော့ကျွန်တော်နှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ကဒီမှာလဲရမှာပေါ့နော်ဆိုတော့ coin 1000ကိုသူကဘယ်လောက်လဲဆိုရင် 0.01 ဒေါ်လာပေါ့နော် 0.01 ဖြစ်တဲ့ကျွန်တော်ဒီမှာဒါကလက်ရှိကျွန်တော်တို့ရှိနေတဲ့ coin ကဒီမှာ19000ကိုရပါပေါ့နော်လက်ရှိလဲလို့ရတဲ့ coin ကြီးတော့က1000ပဲရှိရပါတော့ဘာလို့ဆိုရင်နောက်9000ကျွန်တော်9000ကိုလဲလို့မရသေးဘူးပေါ့နော်ဒီမှာဆိုရင် coin 1000ကို 0.01 USD ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာဒီ max ဆိုတာလေးကျွန်တော်နှိပ်ပေးလိုက်ပေါ့နော်လဲတော့မှဆိုရင် max ဆိုတာလေးနှိပ်ပေးလိုက်နှိပ်ပေးပြီးသွားရင်ဒီဘက်မှာ sorry ဒီဘက်မှာဒီမှာ convert ဆိုတာရှိတယ်အောက်အောက်လေးပေါ့နော် coin တွေကိုကျွန်တော်တို့ကဒေါ်လာဖြစ်ပြောင်းလိုက်တာပေါ့နော်ဒီမှာ convert နှိပ်လိုက်လို့ရှိရင်ကျွန်တော်ကခုနက 0.06 ဒေါ်လာပဲရှိအခု 0.07 ဒေါ်လာဖြစ်သွားပြီပေါ့နော်โอเคဒီဒါဆိုရင်ခုနကကျွန်တော် 0.019 ဒေါ်လာပြည့်လို့ရှိရင်ကျွန်တော်စပြီးတော့ကျွန်တော်တို့ကထုတ်လို့ရပါပြီဒါဆိုရင် 0.019 ဒေါ်လာပြည့်အော်ဒီက Windows ဆိုတော့ကျွန်တော်နှိပ်လိုက်ပါတော့ဒီမှာဆိုရင် coin ပေးနဲ့ထုတ်ဖို့ကသူက 0.19 ဒေါ်လာပေါ့နော်ခုနကမျိုးကျွန်တော်ပြောတဲ့ဒီ message တွေပေါ့နော်အပြန်အလှန်ပို့တဲ့နည်းကိုသုံးလို့ရှိရင်ခဏလေးနဲ့ကျွန်တော်တို့ 0.19 ဒေါ်လာရမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်လက်ရှိတာက 0.07 ပဲရှိတယ်ပေါ့နော်ထုတ်လို့မရသေးဘူးဒါလို့ 0.019 ခွာဒေါ်လာပြည့်သွားပြီဆိုရင် coin ပြည့်ယူလိုက် coin ပြည့်ချီမီကိုဒီမှာထည့်လိုက်ပါတော့ကျွန်တော်တို့10 minute 2 minute တွင်ကျွန်တော်တို့ရဲ့ account တွေကိုရှောက်လာမှာဖြစ်ပါတယ်โอเคဒါဆိုရင်ကျွန်တော်ဒီ KB social ဆိုတဲ့ game လေးကိုဘယ်လိုမျိုးဆိုရမလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ပြောပြပေးဖြစ်ပါတယ်ဒီလိုမျိုးဆိုရင်ဒီလိုမျိုးကြောင်းလို့စဉ်းစားရတယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို like subscribe လုပ်ခဲ့ပေးဖို့လည်းအကြံပေးချင်ပါတယ်